အလုံးမမင်္ဂလာပါခေါင်းရောင်း channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေတိုက်ဆက်ပါကြောင်စစ်ကြလဲဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်တိုက်ဆက်ပါကြောင်စစ်ကြလဲတိုက်ဆက်ပါကြောင်စစ်တယ်လို့မပြောခင်မှာဘယ်အချက်ကတိုက်ဆက်ဖြစ်ဖို့ရာခိုင်နှုန်းများလဲဆိုတာအရင်ပြောပြပေးပါမယ်ခုပြောရမယ့်အချက်တွေကလူတိုင်းဖြစ်နိုင်တယ်လို့တိုက်ဆက်မှန်တယ်နဲ့မဖြစ်တာရှိပါတယ်ဖြစ်နေလည်းမဟုတ်တာလည်းရှိတာကိုကြိုတင်သတိပြုရမှာဖြစ်ပါတယ်ဒါတွေကတော့နံပါတ်1ငယ်စဉ်အခါရုန်းကန်ကြီးပြင်းရခြင်းနံပါတ်2အိမ်တော်ရေးပြဿနာရှိသောမိဘများရဲ့ပြဿနာအလဲမှာဆဲရှုပ်ထွေးပူပန်ရခြင်းနံပါတ်3မိမိကိုယ်တိုင်အခြေအိမ်တော်ရေးပေါ်တိုးစစ်ဖြစ်တဲ့ခြင်းနံပါတ်4အကြကဏလက်တွေ့နဲ့အဆက်ဆက်မရှိသောအိမ်မများမှခြင်းနံပါတ်5အပြင်မှာမတွေ့ဘူးသောလူများဇေဒီများအယောင်ရုများကိုအိမ်မက်ထဲမှမြင်တွေ့နေရခြင်းနံပါတ်6မရသောနံလောကသားများထံမှအဆက်သွယ်ရခြင်းတိုက်နနာပါပါပရာလောကယောဂစုပုံစုံများကိုဆိုလိုတာပါစရဏအလုံးကောင်းသူဒါမှမဟုတ်မိမိကဆောင်ရွက်ပေးရန်အကြောင်းတရားပါလာသူလားကြုံတက်တာပါနံပါတ်9ကာမဆက်ချက်တည်ဟုအိမ်မက်မခြင်းအပေါ်အလုံးသားရခြင်းတဲ့ခြင်းနှုတ်လာတဲ့အခါမှာလဲတကယ်ဆက်ချက်တကယ်တို့လက္ခဏာများကြုံရခြင်းနံပါတ်8နှလုံးအားနေခြင်းနံပါတ်9ဒိဋ္ဌိနံပါတ်များကိုကြိုတင်သိရခြင်းနံပါတ်10ပြောလိုက်သောနိဋ္ဌာနံပါတ်များဟာတကယ်ပင်ဖြစ်လာလေရှိခြင်းနံပါတ်11တာသမီရရန်ခက်ခဲခြင်းနံပါတ်12ဒေါသကြီးတဲ့ခြင်းနံပါတ်13တာကြီးငါကြီးစားရန်ဝင်လေလာခြင်းနံပါတ်14ပြမဆဲလဲတန်ကျေးစီတန်ရှမ်းဦးစီတန်ကြလိုက်ရင်ချုံမွဲချငွေတဲ့ချင်းလိုက်ပြီးဝမ်းနဲ့လာတဲ့ချင်းနံပါတ်15ဖျားရှိကိုကျေးကုစုကောင်းမှုပြုချိန်မှာအလင်းနှံသွမအတန်လိုက်ကဲ့သို့ခန်းစားမိချင်းနံပါတ်16မမြင်သောပုံကူများနဲ့တက်ဆိုင်သောအချိန်အရက်ဒေသတို့ရောက်သောအခါနရွက်ထိတ်များထူးထူးကြက်သီးထခြင်းအေးစိတ်လာတဲ့ချင်းနံပါတ်19အိမ်တော်မအပေါ်လိုလိုစိတ်မကြည်လင်ခြင်းအခြားသောအချက်တွေလည်းရှိပါသေးတယ်ဒါပေမဲ့ဒီအချက်တွေကအနည်းဆုံး3ချက်ဖြစ်ခဲ့ရင်အဆက်အနွယ်တူဖြစ်ရန်ရခိုင်တို့များချင်းဒါမှမဟုတ်ဆန်ရဲအဆောင်လျှောက်ခြင်းကိုရှိနေတာဖြစ်ပါတယ်။တဝက်နဲ့အထက်ဖြစ်ခဲ့တယ်ဆိုရင်တော့တင်ကိုယ်တာကတက်အဆက်နယ်ဖြစ်တာသိကြတဲ့လောက်ဖြစ်ပါတယ်။တကယ်လို့ထပ်ပအချက်တွေဖြစ်နေလို့တန်ကြားရှိရင်အိမ်တော်ပြုကာနေရင်နိုင်ငံခြားထွက်ခါနေရင်အိမ်တော်အိမ်မှာအတော်လေးစိတ်ပင်ပန်းရရင်တိတဲ့နားလည်တဲ့ဆရာသမားတွေနဲ့တိုင်ပင်ဆွေးနွေးပါ။မက်ခွန်အချက်မကြာခဏဖြစ်ခဲ့ရင်ကျမရင်းနဲ့အိမ်တော်အိမ်မှာပြဿနာရှိခဲ့ပြီးလူအနယ်ဖြစ်စေမဲ့အပိုင်းတွေရှိတာကြောင့်ဆရာလောက်သူရဲ့ယူဆချက်ခံယူချက်နဲ့ပြည်ရဲကသိပြီးအရေးကြီးပါတယ်။ဟုတ်ကဲ့ပါဗျ။အခုကျွန်တော်တင်ဆက်ပေးခဲ့တာကတော့တိုက်ဆက်ပါကြောင်းစစ်တဲ့နယ်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုစောင့်အောင်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်